မကြခင်ကြောက်တော့မဲ့ခရစ်မတ်ကာလအတွင်းရန်ကုန်နဲ့မန္တလေးမြို့တွေမှာနေ့စဉ်နေ့တိုင်းခရစ်မတ်ပွဲတော်ကိုလူစုလူဝေးနဲ့ကျင်းပလေးရှိပေမဲ့အဲ့ဒီမြို့တွေမှာကိုဗစ်ကူးစက်မှုများပြားနေတာကြောင့်အခုနှစ်မှာတော့ခရစ်မတ်ပွဲတော်ကိုခွင့်မပြုတော့ဘူးလို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကပြောပါတယ် အဲ့လိုပွဲတော်ပြုလုပ်ခွင့်မပြုပေမဲ့ပြည်သူတွေရဲ့စိတ်ကြင်ကြမှုကိုတစ်ဖက်တစ်လမ်းကဖြစ်ပြောက်တဲ့အနေနဲ့ဖြောပြီးအစီအစဉ်တွေကိုရုံမြင့်တန်ကြားကနေတဆင့်ပြသဖို့စီစဉ်နေတယ်လို့လည်းတောင်းဆန်းစုကြည်ကပြောပါတယ်အခုခရစ်မတ်နေ့လာပြီခရစ်မတ်ပြည့်တဲ့အခါကျလို့ရှိရင်လည်းနှစ်တကူကလာပါတော့မယ်အဲ့တော့ခရစ်မတ်ကာလမှာဆိုလို့ရှိရင်အထူးဖြစ်ပါတော့မြို့ကြီးမှာရှိတယ်မြ
Christmas bwero o jiji jeje luzu luwe ne jimba ne shiba le. Di hari ero di ni kuwa mpiu ta ba u. Da mre kuwa mpiu ta lo le bidu re se jinja muri u le jima ro na le do a pien da na mea yomi danja ane da sen bidu re dwe di pyo bie si si ni le jima ro lupo jo za ane ba le. COVID-19 yoga phipwamu mietan ni re ni ari ma student hon amein salat jinja ma phipi yoga phipwamu yoja la re ni ari ma ro phisho mu ri lou saung twa me lo le nangano tamingan pokko do aung san suji ga pyo ba de pyin ga le tat sin chin le face shield le tat sin chin le athu phin bo no stay at home myo ri ho phi yoga phipwamu mya de ni ari ma de lo lou sin chin ma le naw de khu ga ho chuma yoga ya pyan paw mu nong ni tet ni de ni ari ma ro chuma stay at home jinja ya ba le me ဒါရောက်ထိမို့ပေါ့နော်ပို့ပြီးတော့ပြန်ပွားမှုမရှိအောင်ထိမို့။နောက်ရောကြထားတဲ့နေရာတွေမှာရောကြသွားတဲ့နေရာတွေမှာကျမတို့ကြည့်ပြီးတော့ဖြေလျှော့ပေးပါမယ်။ကိုဗစ်-19ကာကွယ်ထိန်းချုပ်ကုသရေးမြို့သားအဆင့်ဘဟုကော်မတီဥက္ကဋ္ဌနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကနိုဝင်ဘာလ20ရက်နေ့ညကိုဗစ်-19ရောဂါဖြစ်ပွားမှုနောက်ဆုံးအခြေအနေနဲ့ဆက်သွယ်ပြီးပ
ဆိုင်ရာကိုဗစ်လူနာစုစုပေါင်း 9,600 ကျော်နဲ့ သေဆုံးသူစုစုပေါင်း 1,695 ဦးရှိပြီဖြစ်ပါတယ်။လက်ရှိအချိန်ဟာမြန်မာနိုင်ငံမှာ virus ရောဂါကူးစက်ပြန့်ပွားမှုပိုဖြစ်စေနိုင်တဲ့ဆောင်းရာသီကာလဖြစ်တာကြောင့် COVID-19 ရောဂါကူးစက်ပြန့်နှံ့မှုရှိစေရေးအတွက်ရုံးပိတ်ရက်ရှည်တွေမှာပြည်သူလူထုအနေနဲ့ခီးသွားလာခြင်းမပြုဖို့နဲ့အတက်နိုင်ဆုံးအိမ်မှာသာနေကြဖို့အတွက်လည်းကျန်းမာရေးနဲ့အားစားဝင်ကြီးဌာနကပန်ကြားချက်ထုတ်ပြန်ထားပါတယ်။ကျမကတော့ဖူးအီအီနွယ်ပါ။